Mauno yautari e mingmari go ni yargama nain tesi ni biujin de jare. Sakane de miu, bane de miu, o miu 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 miu, nomu napine, masu da zilai java tanghez in o ye. Masu ale, a te ine pae shausoniale, di matamile e dome. A me let them makenkin a. Toko newsu ni laida. Oh, tu le wickeline, go le wickeline. Tok the mili le wickeline bala. Mitigue padagwe nea le doka. Eya nea gongong eya le doka. Asa thou gongong masale doka. Dingle is in bawa, macaunari to dom nemia, locally the la. Ninu makikin let him have a pitara, kakangang mabe gwe. No mosu nimbi me sujin gwen a jali me. Tabi me gwe. Ain't it a tamaro, domini name mabu. The same thing to me, eh? See me pianole, so tired to look quickly re mabu. Do they te be school moldery, te beats in the ane? Shwai ma target, eh? Do gown you should be. The belly on any shale, do county ago, two beats in the ane. Oh, the scenario, the head. Good the millionaire, quemini yara betis or deo. Mamia in umia, good in salai bao. Do come yam ye in and yaque. Now be goa canave ni yame dube. Dale, ada dea. She ne maro matematin sura lube. Coupe dili. A yen said to a lavi. La come to quit account down the mimi meow. Toku di hare a beat her dwarala. Ella rode lem home nine door. Palo sura, siamakurangua, masu canabe tama sulu, the mule of you so you be my Tao tauti or le hope yayo. Tao be hoshini mau, jesu tia o nomalulu. Emily, who dined the young one, do ye pure the loo, a jewel of your buamia, did eo, took the long target, a jewel never yaw. The mean ele que, Madrias ya, Madrias yari. The cooler she vare. A low target luale, took a macan mapper. Madillo da nega yame. Did it a ne, pay yamele. A gong chate be trebby mave. A miai ba ni lenry. Ubre ne bimala, ubre bim ba ni ne bimala. Tabi me, any niria, a pishi a duri a dre. A pishi be, dire a matrana de a duri a dre. Ho a sabong mali, ema di ulu. Mapu ulu, gama muri a dre. Jokaro, a lo nirine, pasai mutia male. Kuha, jokla a ko, they kashishi saunia. Tiasia ma. La coma lume solo. No mota solo arola. Toto dami, luine young baby da me. Mandaline shrivum ya kaken nunu. Gawit the wee wee beanida, the layome osa. Ivali, go back a lome piao, the nero sound like baume. Toto naro, gama lome alo vesime. Toto laroma, who shinny ma biora aro, and you tossing boo cock hainave. Jimmy, my a little be lama corral, Miss Nayuna. A low solo are a pay amle. Who she name must eat, took sai mabo. Do down can hanao. Do da mabo. Dreamy that so, Javale. So do the metal saw your gole. Digga mabe, Melinda bear you tie like Javala. D O G da a pay. C A D get a me. B A D bet shambi. Bodo, Miss Sabia. Don't born yas amasalu that took all I chinore. Who come on in Nepo? I abaya sajan navy. Joke. Dad jokes a net to Ubiba. Tigga money alley. English at the ten later alone. Did ever her home and I been at the dead to lemashi. Eh, do our core said any my joke alley. Say got cartridge winning. Boggy are with me later. Oh, cool. Nampolia, I hope it may be a little yellow. Dokava, eh, who marble look your omelet? Don't move your yajo.
ဒီကောင်မလေးဒီလောက်တက်ဆင်နေမယ်မသိလို့ကြုံလို့လိုက်တာပါဖះဆုရစီရဲ့တကယ်ပါတုပ်စိတ်မကောင်းပါဘူးဖះတော်ပါသေးရဲ့ဘသူကပြောလို့လည်းမသိနန်းဖော့အတန်တိုးသွားပြီသူကအော်ကြက်ကြနဲ့ဆရာမကြားလိုက်လို့ကတော့ဘယ်ကောင်းမှမလဲတော့မကောင်းပါဘူးကျုပ်လည်းစိတ်ညစ်ရလွန်းတာနဲ့စိတ်တွေလည်းတကယ်မဟုတ်ချင်တော့ဘူးလားမသိအဲ့ဒီကောင်မလေးလာတဲ့တော့ကကျုပ်ရင်းထနေတဲ့အချိန်ကွန်းသိပ်စားခြင်းနေတဲ့အချိန်နဲ့တူရဲ့ခုလိုညစာထမင်းစားခြင်းအားလုံးနေပေါ့လေကောင်မလေးလာတင်ခိုင်းတာခုလည်းပါထူတော့ကွန်းစားခြင်းနေတာမှသေလူရောထမင်းစားပြီးလေပိုဆိုးလေပါတခြားအချိန်တွေမှာအောင်းလို့ရခြင်းရအောင်မယ်အရှင်နေ့တွေအတူအရှုပ်ပတ်စံနေရှိတော့ကတော့ညထမင်းစားပြီးဒီမြုံဖို့တရာလောက်တော့ကြံဖန်ထားလို့ရတယ်ဒီနေ့တော့ဖြူကားပြကားဗလားအဲအဲဒီနေ့ဗလာတာကိစ္စမရှိဘူးလက်ဖြံမှာတော့ကြုံမစားရရင်ဒုက္ခဖြစ်လိမ့်မယ်လက်ဖြံအတွက်အကြံအဖန်လေးအကြံအဖန်လေးလုပ်အောင်ပါကဲကဲလာမယ်နော်တကူတော့မဆူရဲ့ကျွန်းပါနဲ့ကာယအလှပြပွဲကြီးဝင်ကြီးကတော့ထုံးစံအတိုင်းတယောက်မှဆယ်ပြားပါရှင်အမေမဆိုးကြုံနာလူတော်တော်ဆုလာတယ်ဟိုပခန်းကနန်းဖောတော်ကူးလာတယ်အရင်နေ့တွေဆိုကြုံနဲ့မာတီနဲ့အမြဲတမ်းလူလူရတာဒီနေ့မာတီတို့ဝိုင်းမဖြစ်ဘူးထင်တယ်လူဆုံးနာကဲဆရာတပည့်နန်းဖောကတဆန့်ကောက်လိုက်ပါဦးဝဲကြည့်ချင်းတော့တူတူရီဖို့မြစ်တာရက်ခံပါရခင်ဗျာနော်စပြီဟောတာရှေကျွန်းတက်တဲ့ပညာမနေတာဆိုသလိုပေါ့လေယူတယ်ပြောပြောပေါ်တယ်ပဲဆိုဆိုခလေးတွေလည်းပြောရအောင်ကျုပ်လည်းပတ်စံရအောင်ပေါ့ကျုပ်ကတော်သူပဲပြေးလိုက်လွှားလိုက်စားလိုက်နဲ့ကျုပ်အသားတွေမာကျစ်နေရအတွင်းအားလည်းတိတ်ရှိရကျုပ်နဲ့ရွယ်တူလူတယောက်အလေးထံကိုကျုပ်ကောင်းကောင်းခံနိုင်တယ်ဒါတော့ဒီတဲ့ရောက်မှကျုပ်ထမင်းမစားနိုင်လို့အားရပြော့သွားတာ။ဂျုံပြစ်တာတော်တော့မဆူဟိုဟာလို့လူပရေတာလူပရေတာ။အော်ကျုပ်ကျိုးအောင်ပဲအောင်လုံနေကြပြန်ပါပြီ။ဟဲကိုကစထားပြီးတော့ကိုအတက်ဆန်းနဲ့ကိုမငင်းနဲ့ွယ်လို့လာခဲ့နန်းဖောရဲ့ရီသေးရဲ့နှစ်ယောက်မဆူမရှိရခုံးလေ။အမလီတေးအောင်တက်နေကြပြန်ပါပြီတော်ပြီဒီနှစ်ပဲဘယ်မက်ရှီအာကူကြီးကအဝကြီးရဲ့ကျုပ်အင်ကနေဆိုဇန်ကြွသွားမှာပေါ့ရှီသေးနဲ့နန်းဖော်နှစ်ယောက်တောင်ငပိန်နေရီမူစောင်းစောင်းထိုင်ပြီးကျုပ်တောင်းပေးထားတဲ့ဒူးနှစ်ဖက်ပေါ်ကနေသူတို့နှစ်ယောက်ကျုပ်ပကုံးတစ်ဖက်စီပေါ်တက်ကြတယ်ကျုပ်ကလက်နဲ့အောက်ကနေသူတို့လက်တစ်ဖက်စီကိုဆွဲထိန်ပေးထားရတယ်မဆူးရဲ့လူပရိသတ်ဆက်ကပ်ပေါ့တိတ်ကြရရောမရဘူးခဏပေါ့။ဗာပညာမှလည်းပါတာမဟုတ်ပါဘူး။ဒါပေမဲ့လည်းသူတို့ခင်ဗျာရင်သက်ရှူမောပေါ့။တက်နိုင်ဦးလေ။ဒီလိုအပြင်းမဖြေလို့ဘလို့အပြင်းဖြေကြမလဲ။မဆု။အုံးပင်ဆိုင်။ဟဲတော်ပြီ။နင်တို့စီကရတာတစ်ချက်တောင်ပြည့်ရဲ့လား။ငါဖြစ်မောလို့တည်တော့မယ်။အရေးတယ်မခင်ခင်ကစူးစူးဆောင်းဆောင်းနဲ့ကလေးများလည်းနှုတ်တိတ်ပါအောင်ဂျွန်ပါမယ်ကြီးရဲ့ကလေးကအိတ်ချင်လှရှာပြီဆိုပြီးသမီးကိုလာပေးရဲ့သမီးကိုနှုတ်တိုင်ရင်ပဆန့်ရည်ကြီးတော့တစ်ချက်ဆယ်ပြားရတယ်မစိုးဘူးဒါဆိုသမီးမုံဘိုးနဲ့ကျုပ်ကွန်းရဘိုးနှစ်ရက်စာလောက်တော့ဖူလုံးသွားပြန်ပေါ့မစုအိတ်တော့မလို့လားဟင်ဒါပါလိမ့်ဟိုကောင်မလေးအေးပါသည်ကျုပ်စီမြန်မုန်းရှိရဲ့ထင်လို့လားဒါမှမဟုတ်ပဆန့်များချီးမလို့လားဒါဆိုရင်တော့ဒိုးဆလန်ဆရာကြီးကျုပ်ရှိမှာတုံ့ကြုံလေးလာထိုင်တဲ့သူကိုခက်တီတီနဲ့ဘာလဲလို့မျက်စနဲ့မြင်လိုက်တော့သူကတူတူတဲ့ဘုရားဘာအမှုအခင်းကြီးများပြောမလို့ပါလဲဒိုးဆိုလဲဒိုးပါမယ်အေးဒါပေမဲ့ရှုပ်ရှုပ်ရှက်ရှက်ဆိုရင်တော့မပါခြင်းကျုပ်ကခဏနေရမယ်သူဒီမှာခဏဆိုခဏရှုပ်သွားရဆိုရင်မကောင်းအော်မဆူကလဲတူတူပါဆိုအမမရရင်ကြားမှာဆိုလို့ရှင့်ကိုရှုပ်ခိုင်းမလို့မဟုတ်ပါဘူးအကြံတောင်းမှာကျမထွက်ပြေးခြင်းလို့အဲ့ဒါဟိုတခါမဆူပြောတဲ့ဟိုးဆရာဟိုးတီးပြီတီးပြီဒါညာဆော့ဆော့ကပြောရောပေါ့ရတယ်ရတယ်တိတ်ရဒါမျိုးဆိုမဆူတို့ကတိတ်ကူကြီးရပေါ့
အစားပုတ်ပေမဲ့ဒီကောင်မလေးတက်တီတော့အရှိသားခြားတာခြားဒီလိုတက်တီမျိုးမှာကျုပ်ကကြိုက်တာအစွမ်းကုန်ကိုကူညီလိုက်အောင်မယ်အဲတူများကိုကူညီရတဲ့အကျိုးကြောင့်ကျွန်တော်မျိုးကြီးလည်းစိတ်ချမ်းသာရစေဗျာဆရာမကြီးရှင်အဲဒီလိုပဲရှိရမှာပေါ့လေကျုပ်စိတ်ထဲရှိတာဒါရှိရမယ်ဆိုရင်တော့ ရှာအယုံးမရှိတဲ့အလိမ်ညာမှရှေ့နေမှကြီးရေလို့ရေးလိုက်မိပါပဲမဖြစ်သေးဘူးလေမျိုးအောင်မျိုးအောင်ဆန်နာတွေကိုမျိုးထားအောင်ကိုပြောချင်တာတွေကိုအတုံးလိုက်အတက်လိုက်ရေးလိုက်လို့မဖြစ်သေးဘူးခုချိန်ကကိုကခံဘက်ကကြီးအတနာခံပြီးချိုးချိုးတတလေးတော့ရေးအောင်ပါအရေးကြီးတာလာခေါ်ဖို့နောက်ကိစ္စနောက်မှရှင်းအပြင်ရောက်သွားတာနဲ့မိစုအကြောင်းသိစေရမှာပေါ့အဲအဲနောက်မှနောက်မှသိ စာထုံးအောင်ရေးအောင်ပါကြီးစားစားတော်မရေးလိုက်ရပဲရောက်ကြရခဲ့တဲ့မိမဆိုတော့စာတစ်စောင်ဖြစ်ဖို့ကအတော်လေးလုံမဲ့ရတယ်အဲပါတယ်ဆရာမကြီးရှင်ကျုပ်ကိစ္စအဲ့ဒီမှာမပြတ်ဘူးလုံမပေးနိုင်ုံထင်ရင်လဲကျုပ်ကိုအားမနာပါနဲ့ရှင်းရှင်းပဲပြောပါကျုပ်တို့သားအမိမှာဒုက္ခရောက်လာပါတယ်ဆရာမကြီးတို့ပြန်ခေါ်မှလဲကျုပ်တို့ကပြန်လာရမှာ လူကိုယ်တိုင်မခေါ်နိုင်အောင်ဖုန်းနဲ့ခေါ်ပေးပါနော်ကျုပ်သမီးလေးနဲ့ကျုပ်ခွဲမနေနိုင်ဘူးဒီကစီကံလဲဆရာမကြီးတည်ပြီးဖြစ်မှာပါဒီမှာနဲ့ပြီးနေရတော့မှာလားရှင်စကိုင်းမှာဒီကိစ္စဖြေရှင်းမပေးနိုင်တော့ဘူးဆိုရင်လဲကျုပ်သွားစရာနေရာတွေကျန်သေးတယ်ဒါကြောင့်ဆရာမကြီးဟိုသားမိအထံမေးမြန်းဖြေရှင်းပြီးလာခေါ်ရန်မေတ္တာရက်ခံလိုက်ပါတယ်လူမလာအားတော့ ဖုန်းလေးတစ်ချက်လောက်တော့လှည့်လိုက်စီခြင်းပါတယ်ဆရာမကြီးရဲ့မဆူနှင့်သမီးလေးဒါလောက်ဆိုမဆိုးပါဘူးကြည့်ပါတယ်စာသွားစာလာဒါတောင်ထင်းရင်းနေရင်ကဒေါသပါတော့မလို့ဟုတ်တယ်လေသူတို့စကိုင်းမှာမရဘူးဆိုရင်ဘယ်မှာရလဲတောက်ရင်ဒါမှာရလားကျုပ်သွားဖြေရှင်းပါပဲအင်းတစ်ခုပဲဆိုတယ်စာရွက်စာရွက် လက်မှတ်ထိုးထားရဲ့စာရွက်ကျုပ်လက်ထဲမှာမရှိတော့တာ။အိုးဘာပဲဖြစ်ဖြစ်ခုချိန်မှာတော့ငမောက်ကိုအဆက်ခွဲဖို့ထက်ကျုပ်ဒီထဲရမြင်မြန်ထွက်ရဖို့ကျုပ်ကိုဒီထဲရမြင်မြန်ခေါ်ဖို့ပဲအဟုတ်ဖျားစုမိုးချိုးပြရစီရဲ့ငမောက်ကိုနှောက်ရက်ပါကြောက်ရင်လဲကျုပ်နှောက်ရက်ပါဘူးလို့လက်မှတ်ထိုးခိုင်းအောင်ထိုးတောင်ထိုးလိုက်အောင်မယ်ကျုပ်ကိုဒီထဲရတာခေါ်ထုတ်ကြာရင်ကျုပ်ဒီထ
ယ်ကြာလီကြာလီတော်တော်စိတ်ပျက်စရာကောင်းတာလေးပဲအလကားနေရတောက်သုံးတစ်ဆက်မှမကြတဲ့နေရမျက်စီထဲမှာအမြင်မတော်တာတွေကများများလာလေးလေးကြုံမပြောရလေးကြုံမပြောရလေးဒီထဲကထွက်ရှင်နေပဲဘယ်တီယုံမနဲ့ထမင်းစားပြီလို့တအောင်တခဏနေတော့ဟိုမိမကြောက်မမြရရဲ့မဆူလာဆီယာမခေါ်နေတယ်တဲ့အမေတုတ်ပြင်ထိတ်ခနဲတောင်ဖြစ်သွားလိုက်သည်ဟိုရှိနေမှာများဖုံးဆက်သလားပေါ့ပြီးတော့ဘယ်ဟုတ်တော့အဝိရှော်ဘူးတဲ့တေးလိုက်ပါလားကျုပ်ကတော့မရဘူးခက်တီတီပဲမေးပြစ်လိုက်တယ်ဘသူဥပတေကိုဘာအကြောင်းကြောင့်ကျုပ်ကရှော်ရမှာလဲလို့အဲကျုပ်တော့လာမခိုင်းနဲ့တသက်လုံးမလုပ်ဘူးတိရိတ်သားရဲ့တာဝန်ဆိုပြောမကြေဘူးရင်ပါပိတ်ရိုက်လိုက်ခက်ရှင်းရှင်းပဲမလုပ်နိုင်ဘူးမဆူပြောတယ်ဘသူတို့ပြောဟုတ်မလဲရတယ်မလုံနိုင်ဘူးမဆူပြောတယ်ဘသူတို့ပြောဟုတ်မလဲရတယ်လို့ပြောလိုက်တယ်မဆူကလည်းဘာမှမသိဘူးအဲ့လိုမပြောပါနဲ့မဆူတယောက်တည်းခိုင်းနာမှာမဟုတ်တာဘာရဲ့ညာရဲ့နဲ့ဆရာအလိုတော်ကြီးမာတွေဝိုင်းပြောကြသေးတယ်ကျုံနားလဲဆရာလာမလုံနဲ့လုတဲ့လူကျုံနဲ့တွေ့မယ်လို့ခက်ထန်ထန်ပြစ်ဟောက်လိုက်မှငြိမ်ပါကြတယ်ဟုတ်တယ်သူတို့ဥပဒေရှော်မဲ့အစားတို့ဘာသာကြောင့်အင်တာထဲမှာကွန်းသွားဝါနေမယ်။အဲ့ဒီအလိုတော်ကြီးမတွေကလည်းတမျိုးပဲ။ဟိုမိမကြောင့်မမြအိမ်တို့အေးသိမ့်တို့ပြည့်စုံရေးပဲအလုပ်လုပ်နေတဲ့တန်းဝင်းတို့ပါတရွရွနဲ့စကားမပြောနိုင်တဲ့မက်ရွှေအားတောင်ပါတယ်။မက်ဖြူဦးနဲ့မက်ကြည်မူတဲ့ထိတ်ဆုံးပါပဲ။အလိုတော်ကြီးမတွေလေ။ဆင်းရဲလို့ခိုကိုရမဲလို့ဆရဲဆရဲအကြောင်းကြောင်းတွေကြောင့်ရောက်လာကြရတဲ့အတူတူချင်းအဆင့်အတန်းခွဲခံရသေးတယ်။အဲ့ဒီအလိုတော်ကြီးမတွေကြတမျိုးကြံတဲ့လူတွေကြတမျိုးအ
ခွင့်အရေးချင်းကဘာမှမဆိုင်ဘူး။ကျုပ်အားလုံးသိပါရဲ့။အဲ့ဒီဟာမာရီယာခိုင်းသည့်မြအကုန်ရတာ哦။ဆီယာမသမီးတို့ဘာလို့ပေးရမလဲဟင်ဆိုတာသူတို့ရဲ့လက်သုံးစကား။ဘာမှခိုင်းစရာမရှိပါဘူးဆိုတော့ပုတ်တိပုတ်သက်လှုပ်ပြီးဇက်ကြောဆွဲပေးတယ်လို့လို့မရှိတဲ့အမိုက်ကောက်ပေးတယ်လို့လို့နဲ့အနာမခွာကြဘူး။တခါတလေဒစိမ့်စိမ့်ကြည့်ပြီးများတော့သမီးတို့ဆီယာမချောတယ်တဲ့။ဘလိုင်းပေါ်တင်းအဲဒါပဲမဲ့အဲ့လိုအရှက်မရှိတရက်စီလုံနိုင်တဲ့အတွက်အဲ့ဒီဟာမာရီယာဟင်းဆိုရင်သူများထက်နည်းနည်းပိုရတယ်စားစရာကျွေးချိန်ဆိုဘာပဲဖြစ်ဖြစ်နည်းနည်းပိုရတယ်သုံးဖို့စက်ပြာဝယ်ပေးရင်သူတို့စက်ပြာတွေကမကြီးဘူးဆိုရောင်ရောင်နေတော့ပိုကြီးစေရမယ်စိတ်ချပတ်စံတောင်းရင်လည်းစားထဲဖို့ဘာညာနဲ့ဆွဲတီထွက်ပက်တာတောင်းရတယ်ငါမှုလောက်တော့ထွက်လာတယ်နေတိုင်းတောင်းနေတိုင်းရတယ်ပဲသူများတွေဆိုစာထဲဖို့ဆိုပြီးတော့တမက်ပဲနေတိုင်းတောင်းရင်နေတိုင်းတောင်းရစာထဲရသလားပြန်စားလာမှထဲ့ပေါ်ပါညာနဲ့မပြေးတဲ့အပြင်စူတာပို့သေးတယ်ဟောနေမကောင်းဆိုရင်လည်းအဲ့ဒီအလိုတော်ကြီးမတွေသာဖျားကြည့်ကော်ဖီကျဲတစ်ကွက်လောက်တော့အမြဲတောက်ရတယ်စိတ်သာချတခြားလူတွေများဖျားကြည့်ထမင်းစားပြီးချိန်မှထကြတဲ့စံပြုတ်ကိုစောင့်အောင်ရင်တဟာဟာနဲ့နေမကောင်းတဲ့လူဆိုတာဘာဖြစ်ဖြစ်ဟာတိဟာတာကြီးပေါ့အရှိရဲ့အရေးလေးချက်ချင်းတော့ရတော့နေသားထိုင်သာရှိသွားတာပေါ့ကျုပ်တို့သားတယ်မအေးများလို့ပေါ့လေခလေးနို့ဆွဲတော့ရင်ထဲမှာအမြဲဟာနေတယ်လို့ကြီးညီမကျုပ်ဆိုနေခင်းစီလောက်မဟုတ်ဘူးညတရင်နို့ဆိုရင်ထဲကိုပူနေတာပဲစတာခလေးကညာဦးအိယာဝင်ကလေးကနေတညာလုံးလွတ်တယ်မှမရှိရဩဒင်းနေရလဲဒီမအေးနို့လေးပဲရှိရှာတာကိုဟုတ်တညတော်ဝါများကျုပ်တော်မနေနိုင်လွန်းလို့ဖျားခန်းနဲ့တော်ဝင်ပြီးစွန့်တော်တင်ထားတဲ့တရက်သီးမဲ့ယူစားပြစ်လိုက်တယ်။နောက်နေ့ဆီယာမမီတော့ကျုပ်မညာပါဘူး။ပြောင်းဖွင့်ပြောလိုက်တယ်။ဟုတ်တယ်လေ။ငါမရှက်သေးရပဲ။ကျုပ်စာလွန်းလို့ယူစားပြစ်လိုက်တယ်ပေါ့။အဲ့လိုပြောင်းဖွင့်ချလိုက်တော့သူလည်းဘာမှမလုပ်ပါဘူး။နောက်မလုပ်နဲ့ပဲပြောနိုင်တာပေါ့။ကျုပ်ကဒါကြောင့်မို့အဲ့လိုတတိမျိုးဒီရဟာမာရီမွေးစေချင်တာ။ဒင်းတို့ခိုးစားခိုးလို့မိတော့ကြောက်ပြီးညင်းအဲ့တော့ရိုက်ခံရရောတံပေးခံရရောကျုပ်ကပြောတော့အဲ့ဒါမီဆူးကျုပ်ကပြောတော့အဲ့ဒါမဆူးမလို့ပါတဲ့သူတို့ကကျုပ်ကအုံနှောက်သမားမို့ခွင့်လွှတ်ထားတဲ့သဘောပြောကြတာအေးပြောဒီလောက်ညံ့တဲ့ဟာတွေကိုလေးကုန်ခံပြီးလည်းမပြောချင်တော့နေလည်းမနေချင်တော့မနေချင်ပါဘူးဆိုမှဟိုရှိနေကောင်းမလေးကလာမခေါ်ကျုပ်သားကြောင့်စာကောက်ရေးဖြစ်တာ။ဘယ်အရက်20ကျော်လို့တလနီးနေပြီပဲ။ဒီလိုစောင့်နေလို့ကြီးရတော့မဖြစ်တော့ဘူး။အဲအိမ်သားလဲထိုင်နေရလဲညောင်းလာပြီ။ကိုနဲ့ကုံတော့မယ်။ဟိုအမရရဲ့အဝိရှော်ပွဲကြီးလဲပြီးပြီလားမသိ။အိုးပြီးပြီမပြီးပြီပေါ့ကိုကိစ္စမဟုတ်ပါဘူး။ကိုကမနေ့ကတည်းကဘက်ခါဆိုသလိုပြန်ချင်းပြန်ရမှာ။အလကားကို့အမိုးခံတော့အားရသူပြီးခံကြလိ။နားလည်လောက်တဲ့ education ကလည်းမရှိရှာကြတာနဲ့ကလေးမတွေတနာဖို့ကောင်းပါတယ်။ဘာပဲပြောပြောတုတ်ပြန်ရင်တော့သူတို့တွေပြင်းကြံရင်မှာတော့မြင်မိပါလိမ့်ရဲ့။